ပေါ်ကုံရောင်းွေများကုန်တင်ဖို့သူဤဘန်းွေစင်းသူနိုင်ငံသားွေဖြစ်မပြတ်မကွက်ထည့်သွင်းရင် မြန်မာနိုင်ငံဘိုးဘန်ကထုတ်ပြန်ခဲ့ပါတယ်။အဆိုပါကိစ္စနဲ့ပတ်သက်ပြီးမြန်မာနိုင်ငံဘိုးဘန်ကအမိတ်ကြော်ညာစာအမှတ်29ရက်နေ့ကိုမေချောင်းရမှာထုတ်ပြန်ကြေညာခဲ့ခြင်းဖြစ်ပါတယ်။နိုင်ငံသားသုံးဝေစီမံခန့်ခွဲမှုဥပဒေ၊နိုင်ငံသားသုံးဝေစီမံခန့်ခွဲမှုစီးမြှင့်နှင့်2022ခုနှစ်နိုဝင်ဘာ10ရက်စွဲပါမြန်မာနိုင်ငံဘိုးဘန်၏အမိတ်ကြော်ညာစာအမှတ်46/2022အရပို့ကုန်တင်ပို့သူ
ဒီနေ့ကတော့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 
ပေါ့ကုံရငွေများလက်ခံရရှိခြင်းရှိမရှိကိုစစ်ဆေးရန်ပြဋ္ဌာန်းသတ်မှတ်ထားကြောင်းထုတ်ပြန်ကြမှာပါရှိပါသည်။ဒါပြင်ပေါ့ကုံရငွေအလုံးကိုပေါ့ကုံတင်ပို့သည့်နေ့မှ၃၅ရက်အတွင်း၎င်းအရှောက်နိုင်ငံများသို့တင်ပို့တဲ့ပေါ့ကုံများအတွက်ပေါ့ကုံရငွေကိုပေါ့ကုံတင်ပို့သည့်နေ့မှ၄၅ရက်အတွင်း၎င်းအရှောက်နိုင်ငံများမှအပအခြားနိုင်ငံများသို့တင်ပို့တဲ့ပေါ့ကုံများအတွက်ပေါ့ကုံရငွေကိုပေ